Under the Rainbow. The Wizard of Oz ရုပ်ရှင်ဇာတ်ကားတွေထည့်သွင်းသုံးခဲ့တယ်။ဗြိတိန်များဖက်နယ်တရံဟာအမေရိကန်ပြည်ထောင်စုမင်းနီဆိုတာပြတိုက်ကနေအခိုးခံရပြီးနောက်လူတယောက်ကဖက်နယ်ကိုအာမခံထားသူထံချီကပ်ပြီးသူပြန်ရအောင်လုပ်ပေးမယ်လို့ပြောပြီးတဲ့နောက်ပြန်ရခဲ့ပါပြီ။ဖက်နယ်ကိုအာမခံဒေါ်လာတသန်းတင်ထားတာဖြစ်ပြီး2005ခုနှစ်တုန်းကခိုးယူခံလိုက်ရတာဖြစ်ပါတယ်။ပြန်ရချိန်မှာတော့နည်းနည်းလောက်ပြန်ချုပ်ခဲ့ရပါတယ်။ပြောက်သွားတော့ကပရင်ပေါက်ကနေတွေ့တက်ပြီးပြလိုက်သေးကမှန်ဘုံကိုခွဲပြီးယူသွားခဲ့တာပါ We started this investigation there were two goals ဒီဖက်နှက်ပြောက်သွားတဲ့အမှုကိုစုံစမ်းတာရည်ရွယ်ချက်နှစ်ခုရှိပါတယ်တစ်ခုကဖက်နှက်ကိုပြန်ရဖို့ပါနောက်တစ်ခုကတော့ဖက်နှက်ခိုးသွားသူကိုရှာပြီးသူ့လုပ်ရက်အတွက်တာဝန်ယူမှုရှိစေချင်လို့ပါဒီကနေ့ကတော့ဖက်နှက်ပြောက်ကိုရှာတွေ့ပြီလို့ပြောလိုက်ပါတယ်ဒီဖက်နှက်ကဟောလိဝုဒ်ကနေပစ္စည်းစုဆောင်သူမိုက်ကယ်ရှောကနေဂါလန်ပြလိုက်ကိုခဏငှားထားတာဖြစ်ပြီးအခြားဖက်နှက်၃စုံကတော့အကယ်ဒမီစုပေးတဲ့အဖွဲ့ Smithsonian ပြတိုက်နဲ့ပစ္စည်းစုဆောင်သူတယောက်တို့စီမှအသီးသီးရှိနေပါတယ်။ပျောက်ဆုံးခဲ့တဲ့ဗရန်မြားဖက်နှက်ကတော့1939ခုနှစ်ရုပ်ရှင်ဇာတ်ကားထဲမှာအဓိကအခန်းကဏ္ဍကနေပါဝင်ခဲ့တာဖြစ်ပါတယ်။